이러. 네, 가면. 가면 이런 센 노래 부르. 보라드라면 고양이 요가 센다. 그렇죠. Nodu Art Area ကနေလဆင်ပြုလုပ်လေးရှိတဲ့ဝိုင်းရင်ပကြီးဆရာကြီးတွေရဲ့ပကြီးဆိုင်ရာဟောပြောမှုတွေဘဝပြတ်တမ်းမှုအတွေ့အကြုံမျှဝေတဲ့အစီအစဉ်ကိုဩဂုတ်လ29ရက်နေ့ကပြုလုပ်ခဲ့ပါတယ်။ဩဂုတ်လ29ရက်နေ့မှာပြုလုပ်ခဲ့တဲ့ပကြီးဆိုင်ရာဟောပြောမှုမှာတော့ပကြီးဆရာကြီးဝင်းဖေမြင့်ကလာရောက်ပို့ချခဲ့ပြီးမြမပကြီးအရေးသွေးတွေကောင်းလာစေဖို့အယောင်ရွေးချယ်မှုတွေရဲ့သဘောတဘာဝကိုမျှဝေပေးခဲ့ပါတယ်။ Nodu Art Area အနေနဲ့အနာဂတ်မှာမျိုးဆက်သစ်ပကြီးဝါသနာရှင်တွေပေါ်ထွက်လာစေရဲ့အတွက်ဝါရင်ပကြီးဆရာတွေကိုဖိတ်ပြီးသူတို့ရဲ့အတွေ့အကြုံတွေကိုလစဉ်နောက်ဆုံးပတ်တနင်္ဂနွေနေ့တိုင်းဟောပြောပို့ချပေးနေတာဖြစ်ပါတယ်။အမှုပညာရှင်တယောက်ဖြစ်တဲ့အကာကျော်ကတော့သူဟာဘယ်ဝါရကိုမှကင်ဆွဲမထားပဲကိုယုံကြည်ရကိုပဲဖန်တီးတယ်လို့ဆိုပါတယ်။လက်ရှိရောမြန်မာနိုင်ငံမှာဆရာကြီးတွေပေါ့နော်ဒီဆရာဦးဝင်းဖေးမြင့်ဆရာဦးဝင်းဖေးရောဆရာတွေကအရင်တစ်ခေါက်တည်းဆရာဇော်ဝင်းဖေးလာခဲ့တယ်။ဟိုပေါ့ဟိုဆရာတွေအကုန်လုံးကျွန်တော်ဖိတ်တယ်ဆိုရည်ရချက်ကဗျာဟိုကျောင်းရဲ့အသက်ကြီးဝကြီးကျောင်းတဲ့အတွေ့အကြုံတွေအများကြီးရှိတယ်ဘောရမှာပေါ့နော်သူတို့တွေစီကနေပြီးတော့ကျွန်တော်လူငယ်တွေကျောင်းဒီမှာလာတဲ့ဟိုလူငယ်ဆိုနေပယ်တီးတီးကဒီဇိုင်နာတွေပါမယ်ဟိုကျွန်တော်တို့အများကြီးပဲဗျာကျွန်တော်ဆိုပကြီးလုပ်ငန်းတွေပါအခုအဲ့လိုမျိုးလုပ်တဲ့လူငယ်တွေအတွက်ဒီဟာနဲ့ professional လုပ်ရတဲ့လူငယ်တွေအတွက်ကဟိုတကယ်ပကြီးဆရာကြီးတွေအတွေ့အကြုံတွေကိုကျွန်တော် knowledge အရာမှပို့ပြီးတော့ပေါ့နော်ကျွန်တော်တို့ creation တွေပို့ကောင်းလာမယ်ပင်ဘုဒ္ဓတာတွေပို့ရမယ်ဆိုရည်ရချက်နဲ့ဆရာတွေကိုဖိတ်တာပါဥပမာကျွန်တော်တို့ဆိုလဲဟိုအစ်စင်တွေပါထက်ဆိုင်ကျွန်တော်ကတော့ကိုဆရာပြောတဲ့အတိုင်းကျွန်တော်တို့ကိုယ်ယုံကြည်တာဘောနော်ကျွန်တော်တို့သင်ခုနောက်ပိုင်း၅ဆေးရည်ရေးတယ်အဲ့လိုမျိုးကိုယ်ယုံကြည်တာဘောပဲကိုယ့်အကိုဆွဲနေတာဘောနော်ဒါပေမဲ့အဲ့ဒါမှမဝါဒတွေကအမင်းကဘာဝါဒငါဘာဝါဒတွေထဲကကျွန်တော်တို့မနေဘူးဘောနော်ကိုယ့်အကိုလွတ်လပ်လက်နေတယ်အဲ့ဒါကိုလည်းကျွန်တော်ကဟိုကိုတယောက်လည်းယုံကြည်နေရတဲ့ဆိုင်ဟိုဆရာကဘယ်ယုံကြည်တယ်ဆိုတဲ့အသိနဲ့ကျွန်တော်မေးတာပါပကြီးကားတကားဖြစ်ဖို့အတွက်အတတ်ပညာတစ်ခုတည်းနဲ့မလုံလောက်ဖဲနေမှုမှုအားကောင်းတဲ့ခံစားချက်တွေရှိနေဖို့လည်းလိုအပ်ပါတယ်နောက်ပြီးပကြီးဆရာတွေရဲ့ဖန်တီးမှုအတွေးခေါ်တွေပေါင်းစပ်မှသာအယောင်နဲ့အရေးတွေကအားကောင်းလာမှာဖြစ်လို့မျိုးဆက်သစ်ပကြီးဆရာတွေအနေနဲ့အယောင်တွေရဲ့သဘောတဘာဝကိုအခြေခံအနေနဲ့သိထားသင့်ပါတယ်။ဒါကြောင့်ပကြီးဆရာဝင်းဖေမြင့်ကနိုင်ငံတကာပကြီးဆရာတွေရဲ့အကြောင်းအရာတွေနဲ့ပညာတွေကိုလေ့လာဖို့မျိုးဆက်သစ်ပကြီးဝါသနာရှင်တွေကိုတိုက်တွန်းထားပါတယ်။အတက်မြာတခွေလောက်လို့မရဘူးအတက်မြာတခွေလောက်လို့ချင်းလက်ရကောင်းတာပဲရှိမယ်လေခံစားမှုလည်းပါတယ်ကိုရင်းမဲ့အကြောင်းအရာပေါ့ကိုနင့်ပိုးတဲ့ခံစားမှုရှိရမယ်အတက်မြာရဲ့ခံစားမှုရဲ့နှစ်ခုပေါင်းလို့ရှိရင်မဆိုးဘူးပေါ့နော်ဒါပေမဲ့အတွေးခေါ်လည်းလိုသေးတယ်ဒီနေ့လူသားရဲ့အတွေးခေါ်ဖြစ်ရမယ်ဒီနေ့လူသားရဲ့အတွေးခေါ်ပြည်ကားနဲ့ပါသွားမှာခရစ်ဗန်နေဖို့ဖြစ်မှာပေါ့အဲ့တော့အတက်မြာလည်းကောင်းရမယ်ခံစားမှုလည်းပါရှိရမယ်အတွေးခေါ်လည်းဒီနေ့လူသားရဲ့အတွေးခေါ်နဲ့ဖန်နေတာဖြစ်ရမယ်ဒီသုံးခုကတော့ဘလုံးမသိပါနေရမှာဒါမှပကြီးကားကောင်းတစ်ချက်ဖြစ်မှာဟုတ်ကဲ့ဆက်ပြီးကိုယ်လည်းတည့်တက်တဲ့လူကိုချင်းကပ်ပြီးတော့မေးပါမြန်မာမေးပါမြန်မာမေးတဲ့လူကမြန်မာတော်တယ်လို့နော်ဆရာတွေမေးမေးုံနဲ့မရအောင်တဘာဝကြီးကိုလည်းမေးပါနော်တဘာဝကြီးပြီးတော့ရေးဆွဲနေတာတဘာဝကိုမေးနေတာပဲလို့နော်နောက်စားဦးတွေလည်းမြန်မာဖတ်ပါနော်အင်တာနက်ကိုလည်းကြည့်ပါနော်အင်တာနက်ကြည့်မှနိုင်ငံတကာပကြီးဆရာတွေကတိပါတယ်လို့လည်းသိတာပါနော်အဲ့တော့အင်တာနက်ကြည့်ရမယ်ဆရာလေးနဲ့တွေ့မိရမယ်စောက်တွေဖတ်ရမယ်ကိုယ်ကလည်းလက်ကျင်ရေးဆွဲရမယ် No to Art Area ရဲ့ပကြီးဆိုင်ရာဟောပြောမှုနဲ့ Street Activity လုပ်မဲ့နေ့ရက်တွေကို Facebook Page ကနေလစဉ်ကြီးညာသွားမှာဖြစ်ပြီးအမှုပညာဆိုင်ရာ Group Show တွေ Solo Show တွေပြုလုပ်သွားဖို့လည်းရှိနေပါတယ်